အားလုံးပဲမင်္ဂလာပါရှင်ညီမတို့မေအရောပန်းရည်တီဖြစ်ပါတယ်ရှင်ညီမအခုရောက်ရှိနေတဲ့နေရာကတော့ကွန်နမီဟဲအန်ဘျူတီပဲဖြစ်ပါတယ်ရှင်အခုညီမစပင်ကိုဆေးဆိုးခြင်းနဲ့စပင်ကလည်းအခုနှစ်ခွားတွေဖြစ်နေတယ်စပင်ကနှစ်ခွားတွေဖြစ်နေတယ်ဆိုတော့အခုဆေးဆိုးရင်ဘောနော်ပျက်စီးမှလည်းဆိုးတယ်ပေါ့အခုညီမအခုဆိုးခြင်းတဲ့ကာလာလည်းပေါ့နော်ဟိုညီမအခုပွဲလန်းသပင်းတွေသွားတယ်ရိုက်က
ปีจะรีบมาไหมลูกจ้ากูอารมณ์ไม่มีจ้าเลยได้ไหมสมัยแล้วมันเปียกซิวอันนั้นแล้วมันชิวตัวที่นี่กาลาลีเลยยาเลยเจ้าสมัยซื้อซูเมซูยี่คนเรามีตัวที่ยาวีดอแล้วหลังก็ไล่บุกให้เขาไล่มาเลยใช่